ဟုတ်ဟောဒီနှစ်တည်းမှာ game series လေးရိုက်ဖို့မရှိသေးဘူးပေါ့နော်အဲ့ခါကျ Seven Sense ကလည်းကန်လန်နာနဲ့ character နေရာလေးကလည်းသဘောကျတယ်ရိုက်ဖြစ်တာပါရှင့်ဟုတ်ဟုတ်အဆင်ပြေပါရဲ့ရှင်ပြီးတော့သူတို့ဟိုဇနီးမောင်နဲ့နှစ်ယောက်လုံးကလည်းအမှုပညာအရေးသွေးဟိုပြေဝကြရဲဆိုတော့လေခင်းနေတဲ့ဒီကောင်မှပါဝင်ရတဲ့အတွက်လည်းဂုဏ်ယူပါရဲအဆင်လည်းပြေပါရဲ့ရှင်ဟုတ်2010မှာဒါပထမဆုံးမှာနောက်ထပ်ကန်လန်ထားတဲ့ကားလေးတော့ရှိပါသေးရဲ့ရှင်မတွေ့ရဟုတ်ဟုတ်တယ်ခေကဇလန်းရွေးမင်းသမီးဆိုတော့အရင်တုန်းကတော့ရုပ်ရှင်ကားကြီးရိုက်ဖို့တွေလုပ်သေးတယ်။ဟိုးတော်တော်ကြာပြီ၄-၅နှစ်လောက်ကပေါ့နော်။အဲ့ဒါလေးကလည်းပြတ်သွားပြီးတဲ့နောက်ပိုင်းမှာဟိုခေကိုဆိုရင်တိတ်ပြီးတော့ခေါ်လို့မရဘူးလို့ဟိုတချို့ producer တွေကထင်ကြတာပေါ့နော်။နောက်ပိုင်းကျတော့ခေဟိုအဆက်အသွယ်ပြန်လုပ်တော့အဆင်ပြေပါရှင့်။အခုနောက်ပိုင်းနှင်းစီလည်းနည်းနည်းလေးအောင်မြင်လာတဲ့နောက်ပိုင်းမှာလူပိုတိလာတဲ့နောက်ပိုင်းမှာပြန်ပြီးတော့ရုပ်ရှင်ကားကြီးမှာပါဖို့ရှိပါရှင့်။အဲ့လိုပုံစံမျိုးလေးကန်လန်းနာများဒါပေမဲ့မတူတဲ့ပုံစံလေးနဲ့လည်းကန်လန်းနာရှိပါရှင့်။ဟုတ်တယ်ဟုတ်တယ်နည်းနည်းဟိုလေလူကြီးပြိတ္တရလာတော့နည်းနည်းအင်ဒရီရပြရပါတော့ဟုတ်အဲ့လိုတော့လည်းမဟုတ်ပါဘူးနေတဲ့ချိန်ဒီလိုအင်တာဗျူးတွေ on screen နေပေါ့တတ်တဲ့ချိန်တော့ဒီလိုလောက်တော့နောက်မှာတော့ပဲဟုတ်ပေါ့ကြော်မှာပါအမညူပါသူ့ညာနေသူပေါ့ဟိုအသက်ရွယ်လည်းရလာပြီဆိုတော့တင်းငင်ကျင်တဲ့ချိန်နဲ့တင်းငင်နဲ့နည်းနည်းလောက်ခတ်ချင်တဲ့ချိန်နဲ့လောက်ခတ်တယ်ပေါ့